တော်လိုင်းရဲကောင်စီအစိုးရဖြစ်ကနေအသွင်ပြောင်းလာတဲ့မြန်မာဆိုရှယ်လက်လမ်းစဉ်ပါတီအစိုးရလက်ထက်မှာတော့တိုင်းပြည်ရဲ့စီးပွားရေးနဲ့အတူပညာရေးပါချွတ်ချုံချသွားခဲ့ရပါတယ်။ဒါအပြင်နိုင်ငံရဲ့လွတ်လပ်မှုတွေကိုရုပ်သိမ်းပြီးတပါတီစနစ်ကိုသာကျင့်သုံးခဲ့တာကြောင့်တိုင်းပြည်မှာလက်နက်ကိုင်တော်လိုင်းရဲ့အဖွဲ့အတော်များများထွက်ပေါ်လာပြီးပြည်တွင်းငြိမ်းချမ်းရေးကိုပါဆုံးရှုံးခဲ့ရပါတယ်။အဲ့ဒီလိုအကြောင်းပေါင်းစုံရဲ့တွန်းပို့မှုကြောင့်1984ခုနှစ်မှာကုလသမဂ္ဂအထွေထွေအထွေရင်မှုချုပ်ဟောင်းဥတန်ရစာပနာကိုအကြောင်းပြုပြီးကျောင်းသားလှုပ်ရှားမှုကြီးတစ်ခုပေါ်ပေါက်လာပါတယ်။ဥတန်ကျောင်းသားလှုပ်ရှားမှုမှာအထင်ရှားဆုံးပေါ်ထွက်လာတဲ့တက္ကသိုလ်ကျောင်းသားခေါင်းဆောင်တစ်ယောက်ကတော့ချင်းအမျိုးသားဆလိုင်းတင်မောင်ဦးဖြစ်ပါတယ်။တိုးတက်တဲ့အမြင်ရှိတဲ့ဆလိုင်းတင်မောင်ဦးဟာဥတန်ကျောင်းသားလှုပ်ရှားမှုအပြင်ဆင်အာနာရှင်စနစ်ကိုစန့်ကျင်တဲ့တခြားလှုပ်ရှားမှုတွေမှာလည်းပါဝင်ခဲ့ပါတယ်။ကဘာကလေးစားရတဲ့ဥတန်ရဲ့ရုပ်ကလပ်ကိုပေးတဲ့ပေးထိုက်တဲ့အီရိုတွေမပေးဘဲတမန်လူတွေကိုမြှောက်နှံတဲ့ကြံတော်တင်းကြိမ်မှနေရာပေးခဲ့တဲ့အတွက်ကျောင်းသားပြည်သူတွေဟာမကြေမလတ်ဖြစ်ခဲ့ကြတယ်။1984ခုဒီဇင်ဘာလ5ရက်နေ့မှာဂျီကာစီပေါ်မှာလမ်းစဉ်လူငယ်တစုဟာဥတ္တရုပ်ကလပ်ကိုကျွန်တော်တင်းကြိမ်ကိုတည်ဆောင်သွားဖို့စီစဉ်နေချိန်မှာကုဒမောင်ဦးဟာရုပ်တည်းထွက်လာပြီးတော့မိုက်ခရိုဖုန်းကိုဆွဲယူလိုက်ပြီးတော့ဥတ္တဟာကဘာကလေးစားတဲ့ပုံစံဖြစ်တယ်သူရဲ့ရုပ်ကလပ်ကိုကျွန်တော်တင်ကြိုင်မှာပြုတ်နံမှုကျုပ်တို့ចောင်းသားတွေနဲ့ပြည်သူတွေကဘောမတူကြဘူး။ဘူတန်ရဲ့ရုပ်ကလပ်ကိုကျုပ်တို့ចောင်းသားတွေရဲ့အတွက်တမုထားရနေရဖြစ်တယ်။ဝင်းနေသမင်ခမ်းမှာကိုတည်ဆောင်သွားမယ်လို့ပြောလိုက်တဲ့အခါမှာចောင်းသားပြည်သူတွေအခက်နဲ့သဘောတူညီကြတည်ဆောင်သွားခဲ့ကြတယ်။ဘူတန်အရေးခင်မှာရဟန်းတန်ကနေလည်းရှေ့ဆုံးကပါဝင်ခဲ့ကြတယ်။1985ခုဂျော်လာချက်ပဲနေမှာအလုတ်သမားနှစ်ပတ်လည်အရေးခင်ဖြစ်တဲ့အခါဒီရေးခင်မှလည်းကိုတမောင်ဦးကဥဆောင်ထုတ်ရှားခဲ့တယ်။1986ခုမတ်လ23ရက်နေ့မှာကျင်းပမယ်မိုင်းရာသီအခမ်းအနားကိုပြင်မြောက်ဖို့အတွက်စီစဉ်နေတော့မတ်လ22ရက်နေ့မှာသူ့ကိုဖမ်းမိသွားခဲ့တယ်။စာရင်တင်မောင်ဦးကတော့စစ်ခုံရုံးတင်ပြီး1986ခုနှစ်ဇွန်လမှာကျိုးပေးတက်ပြတ်ခဲ့ပါတယ်။ငင်းချန်းစွာဆန္ဒပြခဲ့တဲ့ကျောင်းသားခေါင်းဆောင်တယောက်ကိုဦးနေဝင်းကဘာကြောင့်တည်ရန်ပေးခဲ့ပါသလဲ။94ဖွဲ့စည်းပုံမူကြမ်းအတွက်အကြံဉာဏ်တွေတောင်းလာမှာချင်းချောင်းသားလူငယ်များကဖက်ဒရယ်မူအကြံပြုလို့92ဒီဇင်ဘာ5ရက်ကနေ94ဇန်နဝါရီ3ရက်အထိအတိမ်တိမ်ခံခဲ့ရတယ်94-5အတွင်းမှာဖြစ်ပေါ်ခဲ့တဲ့အလုသမားချောင်းသားပြည်သူများရဲ့သပိတ်တွေကိုသင်္ကန်းစာယူရဲမိုင်းရပြည်မှာချောင်းသားအလုသမားစစ်မှုရမ်းများအလွှာ3လွှာချိတ်ဆက်တဲ့လူလူစွမ်းအားဖြင့်ဟာကိုကြိုးစားခဲ့တယ်။တတ်ထဲမှာအာဏာရှင်စနစ်ကိုလက်မခံဘဲဒီမိုကရေစီဘက်သားစစ်မှုရမ်းများရှိတာကိုလည်းလေ့လာထားခဲ့တယ်။ကံအားလျော်စွာပဲမတ်လ6ရက်မှာဗိုလ်ချုပ်ကြီးတင်ဦးကိုအမိန့်အမှတ်26မြင်းဆောင်86နဲ့ဖိအားပေးထုတ်ပယ်လိုက်တဲ့အခါသူ့ကိုလေးစားတဲ့တတ်ထဲကအရာရှိကြီးများဟာလူလွန်လာကြတယ်။ကိုတင်မဦးနဲ့အချိတ်ဆက်ရခဲ့တယ်။မိုင်းရပြည့်ဖြစ်ခဲ့ရင်ကျောင်းသားအလို့သမားစစ်မှုရမ်းများပါဝင်လာဖို့ညှိနှိုင်းမှုရခဲ့ကြတယ်။ပြီးခဲ့တဲ့လှုပ်ရှားမှုတွေမှာကိုတင်မောင်ဦးရဲ့လူမှုစီရင်ရေးစွမ်းရည်ကိုသိရှိထားတဲ့ဘုံနေဝင်ဟာနောက်တစ်ကြိမ်လူမှုအုံကြွားမှုဖြစ်ခဲ့ရင်သူ့အာဏာရိုင်တဲ့လာမကိုတွက်ဆပြီးကိစ္စတော့မသိမချင်းကြိုးပေးတက်ခဲ့တာပါပဲ။ဦးတန်အရေးခင်ကိုကြမ်းကြမ်းတမ်းတမ်းနှိမ်နှင်းခဲ့တဲ့ဒါရကရှိပါရဲ့နဲ့မင်းရပြေចောင်းသားလှုပ်ရှားမှုဘာကြောင့်ဖြစ်ပေါ်လာခဲ့ရပါသလဲမဟာဆရာကြီးရဲ့ဒုမနာကုမနာတင်မုန်းချေငင်းငိုင်းရေးသဘောထားတွေကိုလူလူကြားမှာပြန့်နှံ့မှုသူ့ရဲ့ဂုံပုတ်တွေကိုပေါ်ထုတ်ဖို့မဆာလာရဲ့မာယွင်းနဲ့အထွေထွေ policy တွေနဲ့အတူရောင် social lit 94ဖွဲ့စည်းပုံမျိုးနှုတ်ဆွထားတဲ့စစ်အာဏာရှင်စနစ်ဖြစ်ကြောင်းလူလူကြားမှာဖွင့်ချထောက်ပြဖို့ဆုံးရှုံးနေတဲ့အလို့သမားလေသမားចောင်းသားတွေရဲ့အခြေခံအခွင့်အရေးတွေကိုလူလူစွမ်းအားနဲ့တိုက်ပွဲဝင်ဖို့လိုဖြစ်ပါတယ်